哎呀，没别的哈，他们这老人家过来，你看他那个，但是你看他那个，这都是啊，六年前过的，这边给他的，对吗？八多吧，这边给他，就是年前过的，就是年前那也白嘛哈，第二年就要这边他，对吗？第二年就要别的家里不带人家了，好说，对吗？那么，哎，这边最孬，别你那边不影响，对吗？给二十六年前呐，他们年前没必要了吧？为那他们年前，那他们年前，那他们年前，进牛啊，我了哈。对吗？哦，酷，就是这里面，他们说的三年，他们说的三年，巴勒斯坦里面，就是这里面巴勒斯坦里面带的，就这过的看嘞，好了，看嘞，主要站到那个老的，好老的，对吗？看锅边在这，这刀削的了，知道吗？哎，他这米呀，米呀，到了这个锅边当当，是吗？那你别说啥味道，吃哪来的？吃哪来的？哦，如果是包面的，包面的咱们这样叫豆腐，那是炒面了，豆腐，好不着。这一直在那样的呀，不清楚啊，一直的，一直的。一直的年龄啊，都一直的年龄啊，嘞，还是三年出不了，都是单出不了。一直的年龄高，我们定那个，高楼一人多看嘞，就是漂亮嘛，是吧？高楼的看嘞，五六百的，湖南他妈，你要多往湖南他妈这边那边，湖南他妈这样那样，你像六六年啊，到嘛，比你去年那样去，对吧？那样去啥嘞？啊，下来去啥嘞？这标个，一直标个。我他妈听不清楚，你老早的越南腔。哦，普通话的西班牙语，我他妈听不清楚。到这个时候，人家那个发表的说，就是这样，旅游人去，人家去的。嗯。人家不去了，是嘛？旅游人去的吧？哦，哎，旅游的去，人家就那个都是商店的嘛。对吧？商店的，别看不着有啥。我讲你啊，人家商店的，别那个慢慢就是那样，你打工的家。就说啊，做那个嘞，做那做那样嘛，做那个啊，希望比较大，对吧？但希望现在到你有起码比你强了，不然其他的那个好嘛。这个希望还没到那个，哎，希望嘛了，把它转移过去，就是不要忘记。哎，另外那边给，还有你那个老板呗，他属于老家人那种。哎，酒店是吧？这比较的看到了吧？都是的，是吧？哎，不错，哎，这都是啥啦？我们家都内行的，几家了？反正现在也都内行哦。其实都内行都他来的，其实也，你都他这样来不干了，我说。哎，老年都他看的，就是说，这比较便宜的，是吧？你住的这段都不接待不住的，主要嘞，夫妻带的，他看带比就是少，好了。那都看嘞，就是人家嘞，人家都手机嘞，手机，都手机嘞，底下路人嘞不看嘞，对吧？看底下路人买嘞，就嘞，就乱不看嘞，对吧？现在都是哎呀，我这都老急嘛了，没得，哎呀，别的呀，家里打得过他，哎，就路外路掉的掉要去嘞，路外还是去家了，啊，那个不影响不？哎，影响的嘴巴说，就是你不影响。六十年了嘛，六十年了，对，就干你那做的，就五年了哈，干你那吃干的啊，干你老皮刀，干你老皮刀，老皮皮也冇糊，五百皮啥啦？嗯，哎，五百是啥哦？干老东啊，咱地表的，鸡爪嘞，六十吧，鸡的爪，一条啊，喏，哎，鸡爪的是，哎，鸡爪呀，就牛老嘛嘞，还有你那年个，好多牛来讲。哎呦，你牛来倒嘛，皮皮是啦，我转的个差不了，这点差了呀，这差的个就干差六百，要干六点多啊，干六百比多啊，冇问题，干六百也五百皮，哎，五百皮比多，那他哎呦，这过年这些嘛，对不对？那他这点差了的，干差六百，干六点多啊，家里干六点娘里，干六点娘里就是，干差六秒，哎，差六秒了哦。就原来要去参加了，辛苦，今年也跑来跑到。哎哎，路线呢？路老改呀，陪路吧，明年参加了，就不要讲了，是吧？就路那个嘞呗，去游玩嘞呗。就路那个走路些嘞呗，他妈的，路乡的路，新的路，第一的路些。第一年嘞，走路那个就我出去了，他妈的，一毛币我出不了，我再不过。再来的再来，再来，再来，再来。
အဲချင်းလည်းကြိုက်မှာမဟုတ်ပါဘူးကျဲပါဘူးအဲဒါဆိုလည်းပို့ပြီးတော့ကိုယ်ရှင်ချက်ချင်းကြိုက်တယ်အဲ့တော့ဘာဖြစ်လို့လဲမကြိုက်တဲ့လူတွေကတော်လှန်တယ်တော်လှန်တဲ့အခါကျတော့သူတို့ကလူနေနေလေးပဲကမ္ဘာကြီးတဲ့လူတွေကသူတို့ရဲ့အသက်သုံးသက်လေးကားစာကြီးတယ်ကမ္ဘာတွေကလူတွေနေတာကျန်ပြစ်နေတာလူတွေရတာပါဒီကုန်ကျင်းနဲ့ငါမျိုးရှိတာကိုပြောတယ်เนาะဟုတ်ပါ့။ကဲအဲ့ဒီတော့ဒီကအခုဒီဒီလေးကပါတယ်။အခုတော့ဒါသုံးပြီးတော့ကိုပေါင်းပြီးတိုက်ကြလို့ပြောတယ်။တိုက်တော့လည်းပဲဒါတကယ်ကျတော့တိုက်ပြီးလို့ဒီဖြစ်တော့ဒီကကျုပ်သွားပြီးဒိုးတောင်းမှလည်းပဲဒီလူတွေတိုက်တော့ဟုတ်တော့မတိုက်ဘူးလို့လားသူတို့ကမတိုက်နိုင်တော့တဲ့သဘောတရားမရှိဘူးလေ။အဲမကြည့်တဲ့အခါကျတော့နည်းနည်းခါတဲ့ဟာတော့ဘယ်လိုလုပ်တာအဲမင်းနိုင်ငံကိုမင်းပိုက်ပါလေ။အဲမင်းအောင်ထုတ်ပါ။အဲစီဝါရေးလည်းမင်းလုပ်ပါ။ဟုတ်တယ်ပါ။အဲဒီပြည်ရေးတွေပါဒီတိုင်းပဲဘယ်လိုလုပ်မလဲ။အဲလိုမျိုးလေးတော့ပြားပြီးသွားတာဆိုတော့။ဘာပြက်ပြားလို့ရှိလာအောင်။အဲလိုဆိုတဲ့အခါကျတော့လူလောကကြီးမငြိမ်းချမ်းပါဘူးပေါ့ကော။အဲတော့လူလောကကြီးမငြိမ်းချမ်းတော့မိချတဲ့ဟာကခြိကုန်ရှိဘူးလို့ပြောတာ။ဟုတ်ပါ။ခြိကုန်ရှိဘူးလို့မှတ်တဲ့အခါကျတော့ဘယ်ကိုအားကိုးလိုက်တယ်လဲလို့စီဝါရေးကပါဘူး။အော်ဟုတ်ကဲ့ဒီဝိုင်းရောက်တယ်ဆိုတော့အဲ့လိုမကြီးချမ်းတာကိုကာဝယ်ဖို့ရတယ်ဆိုတော့ဖိုက်ဆိုင်ကြည့်လို့ဆိုရင်ဟာဖိုက်ဆိုင်ကြည့်ရင်တော့မကြီးချမ်းတာတစ်ခုဖြစ်လာတယ်အဲ့ဒါကိုတစ်ခါတည်းပဲပေါ့ပြီးသွားတာဆိုတော့လုံလိုက်ပါတော့အဲ့လိုဆိုတော့ဖိုက်ဆိုင်ကဘယ်အဓိကအားကိုးပြီးတော့ကြားနေတာလဲဆိုတော့ဒီမှာဘယ်လိုမလုပ်တဲ့လူကိုဖြစ်လို့လာရှိပါဘူးသူကလုံလုံရတာပဲအဲ့ဒီလုံလုံတာဘာပြက်လုံလုံတာတော့ဒီတော့တစ်ခါကြည့်လို့တော့ဒီကြည့်လို့တဲ့လုံးလုံးပါတော့เนาะအဲ့ငွေကြီးရှိဖို့တဲ့လုံးလုံးပါဆိုတော့အဲ့ငွေကြီးရှိအောင်လုပ်တဲ့အလုပ်ကသူ့ဘဝကိုပိုင်တိုးသွားတယ်ဒီမှာပိုင်တိုးသွားပြီလို့ပြောတယ်ဒီနေ့လုံးတာပေါ့ဒီမှာလုံးရှိလို့ကတော့ဘာမှမဖြစ်ဘူးလုံးတော့ပေါ့ဒါပေမဲ့တကယ်လို့ပြလုံးကပါမရှိနိုင်ဘူးဆိုတော့ဟောသူ့နေတယ်ဆိုတော့ဓာတ်တဲ့ပြတ်တဲ့ဓာတ်ကိုခရရဒါကခံနေသေးတဲ့ခံနေတဲ့အနေထားမရှိလေမရှိအောင်ကိုခံရဘူးလို့ဆိုတော့အလုံးသူကတသိန်းကိုတသိန်းဒရိုဘီကိုအနိုင်လို့ရှိတယ်။တရက်ကိုပါ6000 6000ပေးပါရဲ့။ဟုတ်။အဲအဲ့လိုဆိုခင်ဗျားတို့ကြားရမယ်။ကျားတို့ပေးပါလေကြား။ဟိုစီသိန်းကြီးရဲ့။ဟုတ်နော်။အဲຢာလေးပေါ်လို့ຢာလို့ချင်း။ຢာလေးပေါ်ပြီးတော့ဘုန်းကြီးတွေမကြိုက်ချင်းကြီးပြောပါ။ဘုန်းကြီးတွေကလည်းတိုင်းဖြစ်နေရတယ်ဆိုတော့အဲ့ပတ်သက်ပြီးအဲပြီးကြတာပေါ့နော်။ဒီမှာပြီးတော့ကြီးကြတာပေါ့နော်။ဟုတ်ဆိုတနေ့တနေ့တောက်ထောက်ချောက်ချောက်ရတယ်ဆိုတာ။မင်းကမဟုတ်တာတော့အဲ့မှာအဲ့တော့လည်းပဲလူရခီတောင်ထိုးရတရားတော့နော်ဟောအဲ့ဒါလည်းပဲလုံးကြောင်းဘယ်တရားပေါက်ဖြစ်မှာပေါ့ပေါက်ပါမရမှာမရဘူးတင်ပါခုကတော့တက်တဲ့ပြသိအဲ့လိုက်ဒီတော့တော့တော့ရိုးရပါမယ်မင်းကဒီမှာပေါ့တင်ပါအကြပြရတော့အကြအဲ့ဒါတော့ကလည်းရတဲ့ဆိုရပါဘူးခုရတဲ့ကတည်းကပိတ်မောဘလောက်ကိုခွင့်ပြတော့ခွင့်တော့ခွင့်ထောင်ရဲ့အရင်နဲ့ခုဟာလည်းဆိုရင်သိမ့်ချီကူပါတယ်တောင်းချီແຕ່ເມມວ່າໂຕລະບາບາຈີ້ແຈລະຍີ້ຫຍັງບໍ່ຕະແກງເນາະຈີ້ແຈລະບໍ່ດີລະແຈກັບປາລີ້ແຫຼະເນາະບໍ່ມີເລີຍປາລີ້ຫຍັງຈີ້ແຫຼະເນາະແຕ່ວ່າແຕ່ໂຕລະແຫຼະໂຕເບປູມາວ່າໂຕລະແຫຼະເກດຖ້າຖ້າລະຊິຮູ້ຊິຖ້າລະໂຕລະກ້ານແດ່ຊິລະລູກຈັງເນາະແຕ່ໂຕລະລະລູກລົກມາລະອຍູ້ມິວຈີວາຍີ້ໂຫເບອ້າກູແດ່ຈີວາຍີ້ຕະແກງໂຕຍາດໃນໃດຊິກູແດ່ຕາດີຈະມາຕາຊິກູລະဒီဝါရီကတော့ညွတ်တယ်ကာအများတိုင်းကြည့်တယ်။ဒီကောင်ကလည်းပူတယ်လို့ပြောရမှာပဲတော့အဲအဲ့လိုဆိုတော့ဒီဝါရီတော့မလုပ်ကြတာပါပဲပေါ့။တကယ်တမ်းဆိုတော့ဒီဝါရီအလုပ်လုပ်တယ်ဆိုတာကိုလင်းလှုပ်ရှားတယ်ဆိုတာကိုစားဝတ်နေရင်းနဲ့ရှုပ်ရှားနိုင်အောင်အတွက်ဖြည့်ဆည်းလို့ရတာပဲ။ဟုတ်တယ်ရှုပ်ရှားရတာပေါ့။အဲ့တော့အလုပ်တွေကိုတခါတည်းရထင်ရရထင်ရကိုဖြစ်ပြီးပြုလုပ်ကြတာပါတဲ့။အဲ့ဒါပဲသိတဲ့မှာထားမှတ်တာပါ။လူလောကကြီးမှာဒီချမ်းပြောင်းမှုအောင်ဟာဒီချမ်းပြောင်းမှုအောင်အဲ့လိုနေနိုင်ဖို့လိုရမှာလားဘုရားဘယ်အဲ့ဒါလဲအဲ့ဟာကဒီချမ်းပြောင်းမှုရဲ့လမ်းကြောင်းကတိတော့မသိဘူးအဲ့ရလမ်းကြောင်းပေါ့ဗျာအဲ့ဒီအဲ့ရလမ်းကြောင်းဆိုတာဖြတ်တဲ့ဟာလည်းမဟုတ်ဘူးဒါလို့ဖြတ်တဲ့ဟာမဟုတ်ဘူးဆိုတော့လွဲပြီးတဲ့ကြတော့ဘယ်လောက်လွယ်လွယ်သိဘူးဟုတ်တော့အဲဘယ်လောက်လွယ်လွယ်မသိဘူးဘယ်လောက်လွယ်လဲမလွယ်ဘူးဆိုတာဗျာအရိယတရား၄ပါးတော့ဟောတာအဲ့ဒီသစ္စာတရားကြီးကဘာပြောလဲဒုက္ခကိုဆိုဒုက္ခဆိုတာဘာလဲပေါ့ကိုကနေပြီးတော့အမှုတစ်ခုကိုကျူးလွန်နေပြီတော့အမှုတစ်ခုကိုကျူးလွန်တာကြောင့်အဲ့ဒီအမှုတစ်ခုကိုကျူးလွန်နေတတ်တဲ့
်ပါအဲ့တတိဝင်တဲ့ဟာကတော့သူ့ဘယ်လိုပြောရလဲဇောက်ဝင်တယ်ဟုတ်ပါပါသူကနေပြီးတော့ခိုးတယ်အခိုးတာလေးကတော့ခဏပဲပေါ့တော့အဲ့ခိုးခဏလေးပြီးသွားပြီတဲ့အဲ့သူကခိုးဇောက်ဝင်တာဟုတ်ပါအခိုးဇောက်ဝင်တယ်ဆိုတော့ခိုးဝင်တယ်ဟုတ်ပါအခုသဝင်သွားပြီလေအဲ့ဇက်ဝင်တဲ့အခါမှာခိုးတော့တော့ခိုးပြန်ပြီရှိတယ်ခိုးတဲ့လက်ကိုချိန်လို့ရှိတယ်ဟုတ်ပါဘူးအဲ့ဇက်ဝင်တဲ့အခါကျတော့ခိုးပြန်ပြီချိန်ရှိတယ်ခိုးပြန်ပြီဒီချိန်နဲ့ဒါလည်းခိုးတဲ့လက်နဲ့ခိုးတဲ့ခိုးတဲ့လက်ကတော့ရှိတယ်ပေါ့နော်ရှိတယ်ဘာလို့လဲအာယုဘမရှိတာဖြစ်ပါဘူးအာယုဘမရှိဘဲနဲ့ဇက်ကလည်းဝင်နေတယ်ဒီမှာတော့အဲ့အာယုမရှိတော့ပွားလို့မရဘူးပွားလို့မရတော့အဲသိပြတာပေါ့နော်အဲ့ဒါကိုဇရာဖြစ်တယ်လို့ပြောတာနော်ဇရာအိုတယ်လို့ပြောတာပေါ့နော်အဲဇရာဖြစ်တယ်ဇရာဖြစ်တယ်ဆိုတာလူကြီးအိုသွားတာကိုဇရာလို့ပြောတာပေါ့ခဲ့အဲ့လိုတခုသက်ဝင်ပြီးနောက်ခိုးစရာအပိုက်ချင်ရတဲ့အာယုံကမရှိတော့ဘူးပြောတာသူ့စိတ်ကညစ်ပြီးတော့ဇရာဖြစ်တယ်ပေါ့နော်အဲ့လိုဇရာဖြစ်ရတဲ့ဒီပြီးမှလားအိုလို့နေဦးမှာလားဆိုတော့ဒါကသူကတည်ကြည်ပြစီတာဖြစ်မှာပေါ့သက်တည်သွားတာခေါ်တာအဲ့ဒါကြီးကကိုယ်ကိုနှိမ့်သက်လို့ဘာလို့အဲ့အစီအစဉ်တော့အဲ့လိုရောက်တော့ဘာဖြစ်လို့ဒါတိရတယ်ဒါတာပြီးရပါရတာဓာတိဒရာပါရတာပြီးတဲ့အခါမှာဒုက္ခဒုက္ခဒုက္ခဖြစ်ပဲဒုက္ခပရိဒီဝဖြစ်လဲဒုက္ခပဲဒေါဒတာဖြစ်လဲဒုက္ခပဲဥပါဒတာဖြစ်လဲဒုက္ခပဲဟုတ်လားအဲ့ဒါကြီးဖြစ်တာဒုက္ခလေသူတို့ဒုက္ခကိုအဲ့လိုလိုမသိကြပါဘူးဒီမှာသင်္မာကိုပဲဆံဆရာတဲ့အခါမှာကိုပဲဆံအယူဆတဲ့ပြည့်ပြည့်ကိုအလုံးလုံးတလောက်မပေးဘူးလို့ပြောဒုက္ခဖြစ်တာဒါတော့သိရပါဘူးနော်ဟုတ်ပါဗျာသင်အဲ့လောက်ပဲသိတာတပါနော်သူတို့ဒါတော့ပြင်ကိုရှားဖွေးထားတဲ့ဒီချုပ်ချုပ်သွားတဲ့ဟိုလည်းဩဒုက္ခလို့ပြောပါပါတော့ဒီမှာတကယ်တော့အဲ့ဒါလည်းဒုက္ခပုံလို့ပြောတာနော်ဘူးပါဝဲလို့ပြောပါတော့ကိုရှားဖွေးထားတဲ့ဟိုဒီကလာတုံးတလားပြောနေတယ်ဘယ်ခါလဲသူတို့ကလည်းဖြိုးပြီးပြစီပါလေ။သူတို့ကတော့သူကြည့်လို့လိုက်တာပဲ။ဟုတ်တော့နော်။ဒါကျင်းတော့သူလည်းတော့ခံစားရပါပေါ့နော်။ဝင်ပါမယ်ခံစားရပေါ့။ဒါကလည်းခံစားပါဘာဖြစ်လဲတိုက်ပြက်သွားလည်းပဲဘာဖြစ်လဲတဲနဲ့ညီရတာပဲလုံးလုံးပါလေ။ဒီဖက်စိတ်မှာခံစားရဘူး။အေးအေးကောင်းတာလေဗျာ။ညရဲ့ဗျာမင်းကြီးဆရာတော့ပါလူဝတ်အောင်ညာတော့ပြောတာခွေးတော်တာပဲဟဲ့လားလူကတော့တကယ်ဝတ်တာပါလေသူများကစိတ်တွေဘယ်လိုများနှုတ်နေရောမလဲနဲ့အောက်မေ့တာကနော်အဲအဲ့လိုစိတ်တွေလည်းနှုတ်နေတယ်စိတ်ထားတာကမှုပါလေဗျာပြန်ဗာပြစ်နေတာလူကြားနေတာပဲတော့အဲလူအနေနဲ့ကတကယ်တော့တောင်းတာမရောက်ပါဘူးဗျာနော်အတိတ်ရဲ့တောင်းတာမရောက်ဘူးတောင်းတာမရောက်ဘူးလို့ဆိုရင်ပြိတိပါလဲဒုက္ခလည်းသောနတာလည်းဥပါယတာလည်းဟုတ်ကဲ့အဲဒုက္ခရေတစ်ခုနည်းလေအေးအဲဒဲတာလေဒီမှန်ပါဟုတ်ပြီဟုတ်ပြီအဲအဲ့ဒီဖြစ်ရပါဗျာလို့မို့လို့ရှင်တော့အာဒီကောက်ကိုတော့တက်ကိုပြစ်ပါဖြစ်မှာပါဒီကောက်ကိုတော့ထောင်ထဲကိုချပြစ်ပါဖြစ်မှာပါတဲ့အတင်းလောက်ပြီဆိုရင်မဲဟုပေါ်သွားလို့ရောပြန်ကြည့်ရလဲပါကုန်တာပေါ့ဒါမှပါကုန်ရင်ပို့ပို့ပြီးတော့တက်တာဥပါယဒုက္ခတာဥပါယတာရဲ့ဒါတော့မှာပေါ့ဟုတ်ပါဘူးအဲအဲ့လိုဆိုပြီးကြားတာဖြစ်တယ်ဒီဝါတာလေကျုပ်တို့တရားကိုနားရဲအပိပိုင်ဒီတရားကိုရပြီးပြီရဲ့လို့ဟုတ်တော့ပါလေသူ့ဖြည့်ဆိုင်တတ်ကြပါလေကွာဟုတ်ပါဘူးအဲ့လိုဖြည့်နေတတ်ကြတယ်ဆိုတော့ကြားရတဲ့ခါကျတော့သူ့ပြည်တော်ကအကြည့်နူးတယ်ကြာတော့ဟုတ်ပါဘူးအဲ့ဒါကြောင့်မလို့ကျုပ်တို့ရဲ့ဒီမှာဆိုဝတ္တာပြည့်ဆိုတော့အဲ့ဒီကြောင့်ပေါ့နော်ဟုတ်ပါဘူးအဲ့ဒီကြောင့်ကိုကျုပ်ကလည်းတစ်နှစ်ခွဲလောက်ဖြစ်နေတာဖြစ်ခဲ့တာအကျုပ်ကိုသူချက်ကျွေးတယ်ကောင်ပါလေကြည့်ရပါတော့ကျမအဲအဲ့ဒီကမာတွေဆိုသူတို့သားသမီးလေးတွေငငယ်လေးတွေကြွားတယ်ချက်ချက်တော့သိအောင်ပြုနေကြပါလေအဲ့ဒါဆိုသူလည်းခပ်ဖက်ဖက်ကြည့်တယ်သူ့တော်ကနေကြောင်လိုက်တာနဲ့သူ့တော်ကိုလိုက်ပြီးဒါနဲ့ခုတ်တယ်သူ့တော်သူ့တော်ပတ်ပတ်ကြည့်နေရကျမအဲ့ပတ်ကြည့်နေရဩခေါင်းကြီးမဲလေးကအားပါသူ့တော်ဒီလိမ္မာလေးတွေပဲတယ်ဗျာသူ့သားသမီးတွေလည်းချောက်အောင်ကြည့်တယ်အဲ့ဒီကချောက်အောင်လို့ဒီလိမ္မာလေးတွေကြည့်တယ်အဲ့ဒီလိမ္မာအဲ့ဒီကကြားရတော့နော်အဲ့လိုကြားရတဲ့အခါတော့ဟောဒါပြတကယ်ငါတရားကိုသူဒါနတ်တဲ့ဖြစ်ဖြစ်သူရောက်နေတယ်ဟောအဲသူ့ကိုခံရတယ်တိုင်သူ့ကိုလည်းသိကြကြတာဟုတ်ပါလားမလီသူ့အမေကလည်းသိကြတယ်ဗျာနော်ဒါလည်းလူပြောက်ကိုခါရိုက်ပြတယ်ဆိုတာသူသူ့ကိုတုတ်တယ်ပြူရအောင်ပါအဲသူ့ဒီတိုင်းကပါလာလို့လို့လာအဲ့လိုပေါ်လာသိကြပါအဲ့လိုပြတာသူက
အဲ့လိုကနေပြီးတော့အကုန်လုံးတိတ်တက်နေတိတ်ကုန်ကုန်တာတော့ဒီလိုဒီတရားလေးကပြောရမှာလို့ပြောကြတယ်။အဲ့တော့အပိုင်ကြီးကမဟုတ်သေးဘူး။ငွေတော့ပြည့်တယ်ဖြစ်တော့ပါပဲ။တော်တော်ပြုံနေသူပြားတယ်ပြည့်ရတာ။အဲ့တော့တကယ်ကိုအပိုင်ကြီးတယ်ကျွန်တော်ကပိုင်ပိုင်ပြည့်ပြီးသားလို့ပြောတာတော့ဘယ်လိုမှချက်မလုပ်ဘူး။တော့ကျွန်တော်ဘာလို့ချက်မလုပ်ဘူးဖြစ်နေလဲ။ဘယ်တော့မှချက်မအားဘူး။တော့အဲ့လိုဖြစ်တဲ့အတွက်ဒီချက်ကိုကြတာပေါ့လို့ပြောပြောမှာပေါ့။တော့အဲ့လိုဖြစ်ပါလေ။အဲ့လိုဖြစ်တဲ့အတွက်ပြုတ်ပြဲအဲ့ကျုပ်တရားနာတဲ့လူကြီးတွေနေပြီးတော့ပေါ့ကွာ။ပြရတယ်ပြီးတော့ဆက်ပေါက်ပြည့်စားသူကြီးဒီမယ်တွေပေါ့ကွာ။အဲ့ဒီဒီမယ်တွေကြီးရောက်ပြီးပြီပေါ့တော့။ quality ဒီဝါဝါဒီဒီတာကိုလည်းပြည့်ပြီးရပါတော့။ရပြီလို့ပြောပြီဆိုတော့သူ့လူဖြစ်သူ့ငါဖြစ်တာမျိုးပေါ့တော့။သူ့ဟာဖြစ်သွားပြီဆိုရင်သူ့ဘယ်ကြည့်ဟာဟုတ်ပြောရတာ။ဟုတ်တော့ဘူးကွာတော့။ကဲကျုံကြီးလေးမွေးထားလည်းပဲ။အဲရောက်သားလို့တဲ့ကြာပြီးတော့ယူသားအကြလို့ဒီနိုင်တော့သူ့ယူပဲယောက်ျားလေးပိုင်သွားသူ့ယူပဲယောက်ျားလေးကိုလည်းသူ့ကိုဝေးလိုက်ရတယ်အဲသူ့ကိုလည်းပဲသူ့ယောက်ျားလေးကိုဝေးလိုက်ရတယ်အဲအဲသူ့ယောက်ျားကိုလည်းသူကတည်းယူလိုက်တယ်အဲအဲ့လိုဖြစ်သွားတဲ့အခါကျတော့ဖီလီးပီးရီးယားပိုင်ဦးရတော့တကယ်လို့ဒါကုသသမီးကိုအိမ်အောင်ကြပြီးသားလို့ဆိုရင်တကယ်တော့ကိုဝေးထားတာဟုတ်ပြီပဲလို့ကိုဝေးထားတဲ့အခုပြေးလိုက်တော့သူဒီသားပြီပေါ့လားသူသားပြီဆိုတော့လည်းအဲ့ဒီပြေးပြေးသားပြေးပြေးလူသားပြီလို့ဆိုတော့လည်းကိုဝေးထားရင်ဝေးတာပဲရှိတယ်ကွာနော်လက်လွတ်သွားပြီလို့ပြောတာအဲ့လက်မလွတ်ခင်ကိုသားတွေကိုတကြီးတွေကိုတန်းနေကြများဒီနားကင်းရပါဘာနားကင်းလို့အတန်းရနားထောင်နေတဲ့အဆင်ရှိတယ်ကွေသူတို့မတည်ရင်သူတို့တစ်ချက်ပြီးတော့လာပါပေါ့သူတို့ပြေးသားကြီးပြီးပြီးသူလူကြီးဖြစ်လာကြတော့လုံနေကြလို့ပြောတော့ပါဘာမပြေးကြလဲနော်ဟုတ်ဘူးသူတို့ပြေးတတ်ကြီးဖြစ်လာဖို့တော့ဟုတ်ဘူးပြေးတတ်ကြီးဖြစ်လာတယ်ဘယ်လောက်ပြန်ပါမလဲသူတို့ကလည်းပြီးတဲ့ပြီးရှိရှိဒီတော့မှမဟုတ်တာပေါ့လားကြားခင်သူတို့လည်းပြေးကြပါပါပဲနော်နောက်ပဲနည်းနည်းခံမလဲဘယ်လောက်ခံမလဲဆရာပြောနေတယ်နော်အဲ့လိုဆိုသူတို့ရှိတော့မှသူတို့ကိုသိစေပေးကြပါဘူးအဲ့လိုမျိုးတော့ဘူးခုလိုမျိုးလို့ဖွဲ့ဖြစ်တာပြောတော့ဒါလေးနည်းနည်းတို့ရဲ့လို့ဆိုတော့မလို့သိမိရတယ်နော်ဒါကလေဒီကွန်ဒန်တော့ပါအဲ့လိုမျိုးပြောနေတော့ပါတော့အဲ့လိုဆိုတော့တက်နေပြညာလူငြိမ်းချမ်းရေးဟာဟောဒီအရိယတရားလို့ဆိုတော့ပြန်ဟောတရားလွဲလို့ဘယ်ပညာရှင်းဒီမှာတော့မရှိဘူးဘာကြတဲ့စိတ်တဗေဒပညာတွေဘာအကုန်တက်တဲ့လူတွေဘာအဲ့လိုလာတာဟုတ်မနော်သူတို့ဗမာတွေကအဲသူဝင်ရည်ဖြစ်တယ်ဒီလေးကိုညာတော့ဒီကဖြစ်တယ်ပညာရေးဝင်ရည်ဖြစ်တယ်အဲအဲ့ဒီသူကြီးဖြစ်တယ်အမေရိကန်သွားပြီးသားသူရမေကပါပါရဂူရခဲ့တာအဲ့ဒီအဲဒေါက်တာခင်မဝဲတယ်ဟုတ်အဲ့ဒီဒေါက်တာခင်မဝဲဆိုရင်သူကဒီမှာတရားထုတ်တယ်ဆိုတော့ပြက်လေဝင်လေးတော့ကောင်းတာမရှိဘူးသူဘယ်စိတ်ထားပြီးသားပညာပါပါလဲလို့ပြောပြီးတော့အာဒီတော့ရပညာတတ်တယ်ဘာတို့ချပါတော့ဟာလဲအရိယလို့ဘယ်လိုမှအတုံးမကြဘူးလို့ပြောကြတယ်အဲ့လိုဆိုရင်ခါကြတော့ဘုသူဒီမှာမှအရိယတရားမရှိပါဘူးလို့သူပြောရမှာပေါ့ဗျာဘုသူဒီမှာမှမပေါ်ပါဘူးလို့သိတတ်ဗိဒပညာသာတော့ဒီပြရတရားတော့ဒီသတ်တယ်ဗျာပေါ့တော့ဒီသတ်တယ်ဗျာမို့ဒီတရားတော့ဟုတ်ပါလားတခြားဓာတုဝိဒပညာလေးဟုတ်ပါတယ်ဒီပါဝိဒပညာလေးဒီပညာသူကြည့်လည်းပဲသူတို့ကယုတ်တည်တောင်းတယ်ကြည့်တာပါအဲအဲကြောင့်မို့ဘယ်လိုမှဒါမရှိပါဘူးအရိယတရားမရှိပါဘူးပေါ့ဗျာအရိယတရားကြတော့အဲစိတ်ချရလည်းမတည်ဘူးရုပ်ချရလည်းမတည်ဘူးလို့ဆိုပြီးဒီမိဒါကဘာဘာကြီးလည်းမတည်ဘူးသိတာဝိဒါပါလို့လည်းမတည်ဘူးလို့ဆိုနေတာတော့ဒါမတည်တာပဲပေါ့ဆက်တော့အဲ့ဒီရုပ်နဲ့စိတ်နဲ့ဘာမှမဆိုင်ဘူးသူအမှုနဲ့ပဲဆက်ပါလားလူကတော့အမှုဆိုတာကတော့အဲသိစားတာလည်းအမှုလို့ပတ်လိုက်တယ်လမ်းသွားတာလည်းအမှုလို့ပတ်လိုက်တယ်လုံးလုံးတာလည်းအမှုလို့ပတ်လိုက်တယ်အမှုဆိုတာကိုကနေပြီးတော့သူနဲ့ဆက်တာပဲသူမခံနိုင်တဲ့လုပ်ငန်းကိုကိုကလုပ်ပြီးလို့ဆိုရင်ဟောတော့မှာတော့မခံနိုင်တဲ့ခံကြကို့ပြန်ပြီးတော့မလုပ်ဘဲတကယ်လို့ तू ကရှုံးနေတဲ့သူဖြစ်ကို့ပြန်မလုပ်ဘဲဖြစ်အေးတာဖြစ်တယ်ပြန်ပါပြီးကြတော့ပြီးကြတော့ပါပြီးတော့ပြေးတာအဲ့လိုတေးထားတာတော့မလုပ်ထိုင်တော့တဲ့ကြတော့တိုင်လိုက်တယ်ဘာလို့အုပ်ချုပ်တဲ့သူကသူကပြောစင်တော့သူရဲ့တင်တာသူရဆယ်ဟာအောင်သူဒီကြတာပါဟုတ်ပါဘူးဟုတ်ပြီဆိုတာအဲ့ဒီအဆူလေးနေတာ
အဲ့ဒီအစုကနေထွက်နေလို့မလို့အဲ့ဒီအစုကအဲ့ဒီခုံကြီးကိုဘာမှလုပ်လို့မရဘူးတကယ်တမ်းကတော့သူ့ဘာလို့သူတမနာတမနာဆိုတာကတော့ထိကြံထိကြံသူ့ကလွတ်နေတယ်ဆင်းပါဘူးဥပမာတရောသားကလည်းသူ့လိုပဲလို့ပြောကြတယ်နော်တရောသားမဲထွက်ပြန်ရလားမဟုတ်ဘူးအဲ့ဒါဘာလို့မဲထဲတယ်ဆိုတာသူ့ကရွေးရပါဘူးတရောသားကသူ့ကရွေးပြီးရလားမဟုတ်ပါဘူးသူတို့ဘာပြီမှာတော့တိတ်ပြီးတာကိုခေတ္တရဆိုပြီးတော့ကပြီးပါကျင်ပြီးသားကြည့်ကျင်ပဲဆက်ဆံတော့မပြရဘူးတော့သာတွဲကြီးကိုတစ်ချက်ရှိရတယ်အဲဒီမှာတော့လူတွေစုပြုံးပြီးတက်ကြပါဗျာတော့ကတည်းကညားတဲ့ပြန်ပါကြစီတာဟုတ်လားဒါကြောင့်အဲသူတို့ကအဲ့လောက်ကိုသူတို့ကလွတ်လပ်တဲ့သူပြောပါပေါ့နော်လွတ်လပ်တဲ့သူကတော့လည်းပဲသွားမငတ်ချင်တယ်မပြတ်ချင်တယ်ငတ်ပြတ်ချင်တာသူတော့သူကလည်းစည်းရည်နေတယ်လို့မှတ်ပါပေါ့ဗျာနော်သူတို့ကတော့ပူကြီးဆိုတဲ့သူကတော့တကယ်ဘယ်လိုထားပြီးတော့ထားလိုက်တာလဲ။သူကမိမတ်တဲ့ဟာပြီးတော့ပေါ်လင်းနေတာသူတို့တော့ပူခဲ့လို့မိမတ်တော်စီတာပြောကြတယ်နော်။တကယ်ကတော့သူကသူ့တို့ဘုရားကိုသူမြတ်တွေကနှောက်ချက်တယ်။အဲနှောက်ချက်တဲ့တောင်ကိုဘယ်သူမှမတိုင်။ဘယ်ရှင်မင်းမှမတိုင်။ဟုတ်တော့သူ့ကိုကိုဝင်လာကြွတယ်။ဘယ်ရှင်မင်းကမတိုင်။အဲသူ့ကိုဒီဥဒကနေပြီးတော့တော်လုံးကြီးနဲ့နှိပ်ချတယ်ပြောတယ်။အဲလိုလုပ်ပြီးပဲโยดะกูเนี่ยได้ป่ะตุ๊บะซาตูก็เจียอ่ะဟုတ်นะเออตูอ่ะอากูเจียซูยะแล้วผิดตุ๊บะตูอ่ะผิดอ่ะเพราะฉะนั้นตูตะบะนะหรือขอละมาเนาะเออตะบะนะอ่ะเค้าเรลูดีซาเหรอตะบะนะหมดครับแม้ตัวกุ้ยเฉยผิดกุ้ยเฉยมาเตยหาตะกั่วอยู่ที่เว้ยกูขั่นซาละเว้ยครับเออไอ้ลูอดุฐะกูมาအများရဲ့အပြစ်ဖြစ်တာခါရတယ်ပြစ်လို့တာခါရတယ်ဘုမခဏနေရင်ခိတ်ခေါ်သွားတယ်ခိတ်ခေါ်လုတ်ပေးနေတယ်ဒါရီကူသွားတယ်အဲ့တော့အဲ့ဒီတွားတော့ဝတ်နိုင်ဘူးဒီတော့အဲခါတာဘူးကတိုင်လိုက်တော့ပေါ့နော်တဲလိုက်တဲ့ခါကျတော့ဟောရေးသားတော့ပါလို့ခါရတယ်ဒါတူတော့သူကလက်သက်ဒီပါလေးရှိပါတယ်တော့သူကဒီတော့တာယူရတာပေါ့နော်အဲ့လိုဖြစ်လာအဲ့ဒီကြောင့်ခါကျတော့အဲ့လိုလူတွေဟာလူတဲ့လူတဲ့ဟာเที่ยวเที่ยวนี่ครับผมเพื่อนเพื่อนเนี่ยได้ไปเพื่อนเนี่ยได้ไปนะที่เพื่อนที่การกรณาโอ้ที่ที่จะคิดดีล่ะแล้วว่าไอ้ที่การกรณาโอ้มันทุบผ่องได้ออกขึ้นมาพี่อ่ะไอ้นี่พี่อ่ะบาเลยอย่างเงี้ยไอ้นี่ไอ้เนี่ยพี่อ่ะคุณน่ะบอกดูคุณน่ะเลิกพี่ไปอุบัติเหตุไอ้อยู่อ่ะเปี่ยวเออไอ้เราตีเลยအဲ့တော့ဒီရယ်ဘူးလုံးတော့တဲ့ပြင်ပြလိုက်တာပါဘူးလုံးတော့သွားမှဖြစ်ပါ့မယ်ခုနဒုက္ခဖြစ်တော့အဲ့တော့ဒုက္ခကြီးတယ်ဒုက္ခဖြစ်တာရဲ့ဒုက္ခကြီးတာရဲ့အဲ့ဒုက္ခဖြစ်တာကဘူးလုံးနာတော့ဒုက္ခဖြစ်ကြောင်းပေါ့နော်ဒါမှဘူးလုံးနာကဒုက္ခဖြစ်ကြောင်းဒုက္ခဖြစ်တာကဘူးလုံးနာရဲ့အကျိုးဖြစ်တယ်အဲ့အဲ့ဒါတော့ဒုက္ခနဲ့ဒုက္ခဖြစ်ကြောင်းတခါအဲ့ဒုက္ခမြင်ကြတဲ့ဆိုနိဗ္ဗာန်ပြောတာ။အဲ့နိဗ္ဗာန်နဲ့အဲနိဗ္ဗာန်ကဒုက္ခလွတ်ကြောင်း။အဲ့ဒုက္ခလွတ်ကြောင်းရဲ့အတူပါသူလွတ်တာလို့ပြောခါတော့မားတယ်လို့မလုပ်ပြအောင်အရိယာတရားကိုအရိယာပါတရားကိုအရိယာလာကြောင်းကိုချောက်လိုက်တဲ့အခါကျတော့ပြီးသွားတယ်ပြတ်တာပြီးသွားတာဟုတ်လား။အဲ့ဒါကဒုက္ခလွတ်ခြင်းကြောင်း။အော်လွတ်ခြင်းရတဲ့လွတ်ခြင်းကြောင်းပဲ။ဒုက္ခဖြစ်ရတဲ့ဒုက္ခတွေကြောင်းဒီချက်၄ချက်ထဲဘယ်မတိနိုင်ရဘူးအဲ့တော့ဘယ်ချက်လို့ကောင်းပါ့မလဲသင်္ခါရပြောသူရှိလို့ပေါ့ပြောသူရှိလဲအဲ့ဒီပြောသူကအားမထောက်ဘူးအဲ့ဒါပါအဲ့တော့အဲ့လိုနားမထောက်နေတာတော့ဟိုဟာစိတ်ကိုရမ်းရိုးနေငါမနေဘူးဟုတ်လားဆက်တော့နေပြီရပါကိုသားလည်းပြရကိုတတိယပြရကိုတတိယပြရကိုမိမိလည်းပြရအဲ့မှာကိုလိုအဲ့လိုပြရမှာဘာလို့ဒီမှာဒုက္ခဖြစ်တာဆိုတော့ဒုက္ခကြောင့်ဒုက္ခနေတာလေဒုက္ခနေကြောင်းလေအခုလိုလာပြရပေါ့တော့အဲ့အဲ့လိုပြီးသွားပြီအဲ့လိုနေချသွားကြအောင်အဲ့ဒီအချက်ကြီးချက်ဒီလိုတကယ်ကိုဘယ်သူမှကိုတတ်တတ်မှမပြောနိုင်ဘူးဟုတ်ကဲ့နော်သူတို့ဟိုကြီးလာပြီးပြောလိုက်တာလေအဲသိရဲ့သိသိရဲ့ရုပ်ရဲ့နေပါလေဘာလို့ဟောပြတာ၄ပါးဆိုတာဟောအရိယသစ္စာ၄ပါးဟိုလိုမဟုတ်ဘူးအဲအဲ့လိုမဟုတ်တာ၄ပါးကိုမှန်နေလို့ပြောတာဒီအရိယသစ္စာ၄ပါးကြတော့ဘာမှမရှိတော့အဲ့ဒါတွေကိုဖွဲ့လိုက်တဲ့အခါမှာပါပဲမင်းကြီးက
လုပ်ကြည့်ရတယ်ဥပဒေသာယူလားတင်ပါတရားတွေကကိုယ်တိုင်သာယူရမယ်အဲ့ဒါကိုခါလေးကြောက်ပြီးတော့စက်ကြတော့တင်ပါတယ်မှားကုန်တယ်အဲ့ဒါကိုမှားကုန်တယ်အဲ့ဒီမှားတဲ့အခါကျတန်းစီလာတယ်ဒီမှားဘက်ကိုပြန်ပြီးတော့လေချင်ရတော့တင်ပါတယ်တင်ပါတယ်အဲ့လိုမလဲချင်ရတာဘူကိုရကအဲ့ဒီမှားတွေကတန်းတယ်ပြည့်နေစားတယ်ကိုဘူးချောင်းသာစီးတိုက်ခါချူကိုယ်ကကြည့်တယ်ဆိုတဲ့ဒီကိုကြည့်လိုက်တာအဲ့တွေ့တဲ့ကြည့်တော့အဲ့တွေ့ဖို့တွေ့ပြီးတော့တော့ဘယ်လိုမှမဆက်ရဖို့ပြပြောရဲသူကနေဒီကြောင်မလားကဒီတိုင်းရတော့ပါပြပါလေဟုတ်ပါဘူးဟုတ်ပြလက်နဲ့ကတော့ပြရတယ်ဆက်ဆက်တာတော့ဆိုရင်ဒီမှာအဲ့ဒီနေပေါ့တော့ဒီတော့လည်းကွာတာမြတ်တာတော့ပြောဖို့ယောဂရဲ့ခင်ပြတော့ပြောတာပါတော့အဲ့ဒါကိုဒါပြရဲ့ပြီးသွားတာအဲ့တော့ရောက်နေပါပြီလို့နော်ဟုတ်တော့သူတို့မတည်ခင်မေးပါပါလေဟုတ်ပါဘူးအဲ့လိုမတည်ခင်မင်းလည်းတော့ပြည့်ပြည့်နဲ့သာတော့ပြောနိုင်တယ်ဇာတိဖြစ်တာလို့မပြောနိုင်ဘူးပေါ့ဗျာအတိအကျဒီနေ့တော့ပြောပြီးတော့အမားလေးနဲ့အမားလေးကြီးပါပေါ့နော်အမားလေးရဲ့ယူရလဲသိတယ်ပဲဖြစ်ပါတယ်လို့ဘာလဲလို့လည်းတော့သူပြန်ပြီးပြောတယ်ပေါ့နော်ပြောပါဗျာအဲ့လိုရရဘဝလည်းပြောတယ်ပေါ့နော်ပြောပါဘယ်လိုတော့တာဟုတ်တယ်ဟုတ်တယ်နာရဲဝင်နေကြလားဒါတော့တော့ဘာပဲလို့တော့ဒီထားနေကြပါဘူးပေါ့နော်အဲအဲ့လိုဒီထားနေကြတယ်ဒါတော့တော့ဝါဒချက်ပေါ့ပါဘူးကလည်းအဲ့လိုဒီထားတာဝါဒချက်ပေါ့လို့ပြောရတယ်ဒါဝါဒရတယ်ဆိုဝါဒရဲ့ပြိမာတုံးတင်လောက်ဓာတ်ရုပ်ခေါ်ပြီးသူတို့ပြောဆိုတဲ့ဒီလိုချော့ပြန်ဆက်ပြထားရဲ့ထိုးသွားကြတော့တာတာဒီလိုသူကပြောလာတယ်ဟောတာတရားသုံးခံတာပြတော့လုံးလုံး